alumni မင်္ဂလာပါခင်ဗျာပင်းအောင်တို့ရဲ့ဒီ Automotive Center Knowledge Sharing Program လေးပြန်လည်ကြိုဆိုလိုက်ပါတယ်အဲ့တော့ဒီနေ့ကတော့ Day 6ဖြစ်ပါတယ်အဲ့တော့မနေ့က Day 5မှာတော့ကျွန်တော်တို့ကဒီ Circuit ပတ်လမ်းတွေမှာကျွန်တော်တို့က Open Circuit လား Close Circuit လား Short Circuit လားဆိုတာနဲ့ပတ်သက်ပြီးတော့မှကျွန်တော် Knowledge Sharing လုပ်ပေးခဲ့တာဖြစ်ပါတယ်အဲ့တော့ဒီနေ့ကတော့ကျွန်တော်တို့ဒီ Circuit ပတ်လမ်းတွေကိုတိစောက်တဲ့အခါမှာထည့်ရမယ်အရှိကံပါဝင်ရမယ်အစိတ်အပိုင်းလေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီ knowledge sharing လုပ်ပြီးတော့มาဖြစ်ပါတယ်အဲ့တော့ circuit ပတ်လမ်းတစ်ခုတည်ဆောက်တဲ့အခါမှာကျွန်တော်တို့ကသူထည့်တင်ထည့်လိုက်တဲ့ပစ္စည်းတွေရှိတယ်ဟိုထည့်ဟိုထည့်ရမယ်ပစ္စည်းတွေပေါ့ဗျာဥပမာခင်ဗျားဆိုပါဆိုကျွန်တော်တို့က motor ဆင်ကျင်တယ်wiper motor ဆင်ကျင်တယ်ပေါ့ wiper motor ဆင်ကျင်တယ်ဆိုရင်ခင်ဗျားအနေနဲ့ wiper motor တော့ရှိဖို့လိုတာပေါ့ဟုတ်လားပြင်ကျွန်တော်တို့ကဒီကားမှာဆိုလို့ရှိရင်လည်းဒီဘက်ထရီရှိဖို့လိုတာပေါ့ဘက်ထရီမရှိဘူးဆိုရင်ခင်ဗျားရဲ့မော်တာကလည်းမဟုတ်ဘူးလေအဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီဝါယာကြိုးကြီးလည်းရှိဖို့လိုတာပေါ့ဝါယာကြိုးမရှိဘူးဆိုလို့ရှိရင်လည်းအီလက်ထရွန်တွေဘယ်လိုစီးစင်းမလဲအော်အီလက်ထရွန်မစီးစင်းဘူးဆိုလို့ရှိရင်ကျွန်တော်တို့ကမော်တာကလည်းမဟုတ်ဘူးအဲ့တော့တကယ်လို့များကျွန်တော်တို့ကမော်တာ short ကြလာမယ်ဟုတ်လားမော်တာ short ကြလာပြီးဒါမှမဟုတ်လို့ရှိရင်လည်းဝါယာကြိုးတစ်ခုမှ short ကြပြီး ampere တွေတောင်းလာပြီးဆိုလို့ရှိရင်လည်းကျွန်တော်တို့ကအဲ့ဒီshort ကြနေတဲ့ circuit ပတ်လမ်းတစ်ခုကိုဖြတ်တောက်ပေးဖို့အတွက်progression လုပ်ပြီးတော့အတွက်ကျွန်တော်ကဒီ choose တွေထည့်ဖို့လိုတယ် choose မထည့်ဘူးဆိုရင်ခင်ဗျားကရညာဝါရင်းကမီးလောင်သွားမှာပေါ့ဗျာဒီလိုပုံစံမျိုးဖြစ်သွားမယ်ဟုတ်လားအဲဒီလိုမျိုး basis community အကြောင်းကျွန်တော်ကဆွေးနွေးပြီးမှဖြစ်တယ်အဲ့တော့ trade to e လိုက်ပြီးတော့မှအလွတ်ကျနေကြတော့မလို့ဘူးအဲ့ကျွန်တော်ဒီမှာခွဲထားတာဖြစ်တဲ့ကြောင့်တစ်ကန်ညောက်တိရှိတယ်အဲ့တော့ခွဲထားဖြစ်တဲ့ကြောင့်လို့လိုက်ပြီးတော့မှမှတ်နေတယ်လိုက်ပြီးကျက်နေတယ်ဆိုတော့level မျိုးကျွန်တော်မဖြစ်စေချင်ဘူး။ဘာကြောင့်ဒီပစ္စည်းတွေလိုတာလဲဆိုတော့အသင်းချင်းတစ်ခုကိုဖြစ်စေချင်တယ်။အဲ့တော့ဆိုတော့ကျွန်တော်ပြောသလိုဒီပုံမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာမီးသီးလေးရှိတယ်၊ဘက်ထရီရှိတယ်။အဲ့တော့မီးသီးမီးလင်းအောင်လုပ်မယ်ကျွန်တော်ကဥပမာဆိုပါစို့ကျွန်တော်မီးသီးဆင်မယ်မီးသီးဆင်မီးသီးဆင်မယ်ဆိုရင်ခင်ဗျားအနေနဲ့ဆိုတော့ကျွန်တော်ပြောသလိုပဲမီးသီးရှိဖို့လိုတာပေါ့။ဟာမီးသီးကိုကျွန်တော်တို့ကပါဝါကျွေးဖို့အတွက်ပတိလိုတယ်လေနော်ပတိလိုမယ်ပြင်ကျွန်တော်အဲ့မီဒီကိုအဲလင်းလင်းအောင်လုပ်နေမှာလားမဟုတ်လေနော်ကျွန်တော်လိုချင်တဲ့အချိန်မှာလင်းမယ်မလိုချင်ပိတ်ထားလိုက်မယ်ဆိုတော့ကျွန်တော်တို့ကခိုင်းစေနိုင်တဲ့ပစ္စည်းတစ်ခုလိုတယ်အဲ့တော့ control device ပါမယ်နော်ခလုတ်တွေပါမယ်ပြီးရင် short ကျွန်တော်ပြောသလို short ကျလာရင်ရောဘယ်လိုလုပ်လဲခင်ဗျ short ကျလာတဲ့အခါမှာ fuse မခံအောင်ဆိုရင်ခင်ဗျားရဲ့ wiring ကမီးလောင်ပါမယ်နော်အဲ့တော့အင်ဂျင်ခန်းထဲမှာမီးလောင်ပါမယ်ဆိုခင်ဗျားယော်ရမှာဖြစ်တယ်အဲ့တော့အဲ့လိုမရောချင်ဆိုကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ progression လုပ်ပြီးနိုင်တဲ့ fuse တွေတက်ပြီးလို့လိုတယ်အဲ့တော့ wire ကြိုးတွေလိုတယ် wire ကြိုးဘာကြောင့်လိုတာလဲ electronic စီးစင်းကြမှာလीနော် electronic စီးစင်းရမှာဖြစ်တဲ့ကြောင့်မလို့ wire ကြိုးလိုဘူးလိုတယ်မလိုလို့မရဘူးဟလာအဲ့ဒီလိုမျိုး thinking ကိုဖြစ်စေခြင်း ਨੇ အဲ့တော့ဒီမှာအချက်တွေရေးထားဖြစ်တဲ့ကြောင့်မလို့အဲ့ဒီအချက်တွေလိုက်ပြီးအလွတ်ကျက်နေတယ်ဆိုတော့ level မျိုးမဖြစ်စေချင်ပါဘူး okay အဲ့တော့ကျွန်တော်တို့basic component of circuit မှာကျွန်တော်တို့ circuit ပတ်လမ်းတစ်ခုတိကျောက်တဲ့အခါမှာဘယ်လိုအစိတ်ပိုင်းတွေပါလဲဆိုတော့ကျွန်တော်တို့စာအနေနဲ့စဉ်းစားကြည့်ကြရအောင်အဲ့တော့ဒီမှာ power source လို့ power source ဆိုတာကကြတော့သူက power တွေကိုသူကအရင်းမြစ် power ရဲ့အရင်းမြစ်နော် power တွေကိုသူက storage လုပ်ပြီးပြီးပြီးရင်သူက power supply ပြန်လုပ်ပြီးပြီအဲ့တော့ကျွန်တော်တို့ကားမှာ power supply လုပ်ပြီးတဲ့ဟာဆိုလို့ချင်းဘာရှိမလဲ battery ပဲရှိတာပေါ့နော်အဲ့တော့ထက်ဆင့်ပြီးစဉ်းစားမယ်ဆိုလို့ချင်းတော့ battery ကိုဘယ်သူက power supply လုပ်ပြီးညာလဲ alternator ကနေပြီးတော့မှ battery ကို power supply လုပ်ပြီးနေတယ်အဲ့အဲ့လောက်ထိတော့မသွားတော့ဘူးအဲ့တော့ကျွန်တော်တို့ circuit ပတ်လမ်းတစ်ခုလုပ်တော့မယ်ဆိုလို့ရှိရင် battery လိုတယ် battery ဒီ power အရင်မြှောက်ထုတ်ပြီးမဲ့ကောင်ဖြစ်တယ်အဲ့တော့ပြီးရင်ကျွန်တော်တို့ကဒီshort ကြလာရင်ဘယ်လိုလုပ်မလဲ short ကြလာရင်ကာကွယ်ဖို့အတွက် progression လုပ်ဖို့အတွက် fuse တွေလိုအပ်လာမယ်ဟုတ်လား fuse လိုအပ်လာမယ်ပြီးရင်ကျွန်တော်တို့ကဒီ working device ဆိုတဲ့မီးသီးတွေ working device ဆိုတာအလုပ်လုပ်တဲ့ကောင်တွေဒီမှာ motor maybe motor လည်းအလုပ်လုပ်တာပဲပြီးရင်ကျွန်တော် injector ဆိုလို့ရှိရင်လည်းဒါပါလေအလုပ်လုပ်တဲ့ကောင်ပြီးရင်ကျွန်တော်တို့ကဒီ plug wire တွေဟုတ်လား ignition coil တွေလည်းဒါအလုပ်လုပ်တဲ့ကောင်တွေပဲအဲ့အဲ့လိုမျိုးကောင်တွေကျွန်တော်တို့ working device လို့ခေါ်တယ်လောက်တွေပေါ့ဗျာလောက်ကိုကျွန်တော်က working device လို့ခေါ်တယ် working device လို့ခေါ်တယ် working device လို့ရတယ်အဲ့တော့ခင်ဗျာဆိုတော့ပြောလို့ပဲမီးသီးဆင်ကျင်တာဟောမီးသီးမရှိလို့ရှင်တော့ဗာနဲ့သွားဆင်တယ်เนาะအဲ့လိုမျိုးဖြစ်သွားအဲ့တော့ကျွန်တော်တို့ပိတ်ဖွင့်လုပ်မယ်ဟို wiper ဆိုလို့ရှင်လဲ wiper အမြဲတမ်းလည်နေလို့မရဘူးလीเนาะအဲ့တော့
လဲခြင်းတဲ့အချိန်မှာလဲမယ်မလဲခြင်းတော့ပိတ်ထားမယ်ဆိုတော့ control လုပ်မယ် device တွေလုပ်မယ်အဲ့တော့ control device တွေပါအဲ့တော့ control device ဆိုလို့ရင်ကျွန်တော် switch တွေပါမယ် cloud တွေအဲ့ control device ကတော့အများကြီးပဲကျွန်တော်တို့ switch တွေပါမယ်ပြီး ECU ပါအဲ့တော့ဆိုပါဆိုကျွန်တော်တို့ integer ကို ECU ကနေခိုင်းရေးခိုင်းနေဆိုရင် control device ပဲခိုင်းနေဆိုရင် control device အဲ့တော့ခင်ဗျား manager ခင်ဗျားကိုခိုင်းရေး control device တွေဖြစ်သွားမယ်ဆိုတော့ manager ဖြစ်သွားမယ်ခင်ဗျားက login device ဖြစ်သွားမယ်ဒီလိုပုံစံမျိုးပေါ့နော်အဲ့ဒီ manager ဘယ်သူက sync ဘယ်သူကထပ်ခိုင်းမလဲ brand manager သူ့ကိုခိုင်းမယ်ဆိုလို့ရှိရင် brand manager သူ့ရဲ့ control device ဖြစ်သွားမယ် service manager ကြတော့ဘာဖြစ်သွားမလဲဆိုတော့ဒီ working device ဖြစ်သွားမယ်ဒီလိုမျိုး sync ရယ် sync ရယ်ပုံစံမျိုးပေါ့ဗျာနော်အဲ့တော့ switch ရှိမယ်ပြီးရင် ECU ရှိမယ်ပြီးရင် relay တွေရှိမယ်အများကြီးပဲနော် ECU ဆိုလို့ရှိရင်လည်းကျွန်တော်တို့က engine မှာသုံးနေဆိုလို့ရှိရင် engine control unit တခြားနေရာမှာသုံးနေမှာ body နေရာမှာသုံးနေဆိုလို့ရှိရင်body ECU ဆိုလို့ရှိရင်ဒီ E ကိုကျွန်တော်က engine လို့သုံးလို့မရတော့ electronic control unit ဒီလိုပုံစံမျိုးဖြစ်သွားမှာနော်အဲ့တော့ control လုပ်တဲ့အကောင်လေဆိုလို့ရှိရင် control device ဖြစ်သွားမှာခင်ဗျားဆိုတာခင်ဗျားက control လုပ်နေဆိုရင်ခင်ဗျားဆိုတာ control device နော်ခင်ဗျားက working device နော်ဝေးပါလိဝယ်ပြီးခဲ့ပါအောင်လို့ okay နောက်တစ်ခုကကျတော့ ground လို့ပဲကျွန်တော်က circuit panel တပတ်ပြည့်ဖို့ဆိုလို့ရှိရင်အဝင်ထွက်ရှိရတယ်အဲ့တော့ electronic ဝင်မယ် electronic ထွက်မယ်ဆိုတော့စာကိပလန်တပတ်ပြည့်ရတပတ်ပြည့်မှဆိုမီလီမီလင်းနဲ့အဲ့တော့ဘိုးရီဖလိုးအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဒီမှာဆိုရင်အပေါင်းနှုတ်ကဘယ်လိုဖြစ်သွားမလဲဟောဒီဘက်က ground ဖြစ်တယ်ဒီဘက်ကအပေါင်းအဲ့တော့ဒီကနေယူမှာဘိုးရီစီစဉ်တယ်ဒီကနေဖြတ်တယ်ပြီးရင်ဒီဘက်ကိုပြန်ဝင်လာမယ်အဲ့တော့ဘိုးရီဒီစာကိပလန်တပတ်ပြည့်ဖို့ဆိုလို့ရှိရင်တော့ ground circuit လိုတယ်အဲ့တော့ ground ကျိုးရှိရမယ် ground ချအဲ့တော့ကျွန်တော်ကားနေမှာဆိုလို့ရှိရင် ground ချရင်တော့ body ground မှာသွားချလိုက်တာပေါ့နော် body ground မရှိဘူးဆိုရင်engine မနှိုးဘူး engine ဘာကြောင့် ground point မရှိရင် engine မနှိုးတာလဲဆိုတော့နောက်ပိုင်းထွေကြီးမှာဆက်ပြီးလာမယ်ပေါ့နော်ဘာကြောင့် ground point ဖြစ် engine မနှိုးတာလဲနောက်တစ်ခါကျ conductor conductor ဆိုတာကကျတော့သူကလျက်ကူးပစ္စည်းနော် insulator တို့ conductor တို့နော် semi conductor တို့ဒါတော့ကျွန်တော်ဆက်မတင်တော့ဘူးဘာလို့လဲဆိုတော့ကျွန်တော်တို့က wiring ဘက်ကိုကျွန်တော်မသွားဘူးဒီ sensor ဘက်သွားမှဖြစ်တဲ့အကြောင်း sensor ယူတင်တဲ့အခါမှာလိုအပ်တဲ့ဟာလေးကိုကျွန်တော်ကြက်ထုတ်ပြီးတင်နေတာဖြစ်တယ် sorry sharing လုပ်နေတာဖြစ်တယ်အဲ့ဒါအဲ့ဒီတော့မသွားတော့ဘူး okay အဲ့တော့ကျွန်တော် conductor ဆိုလို့ရှိရင် wire ကြိုးပေါ့ဗျာကျွန်တော်တို့လက်ရှိဆို wire ကြိုးဟုတ်လားအဲ့တော့ wire ကြိုးဆိုတိုင်း conductor တော့မဟုတ်ဘူး။ဥပမာဆိုတော့ကြေးပြားတယ်ဆိုလို့ရှိရင်ဒါ conductor အဲ့တော့ electron တနည်းအနေနဲ့တနည်းအောင်စီးစင်းနိုင်တယ်ဆိုလို့ရှိရင်အဲ့ဒါက conductor ပဲ။ဥပမာဆိုတော့ကျွန်တော်ချွေဆိုလို့ရှိရင်လည်း conductor ဖြစ်တယ် electron စီးစင်းနိုင်ကြေးတယ်ဆိုလို့ရှိရင်လည်းဒါ electron ပို့ပြီးစီးစင်းနိုင်တယ်ကြေးနဲ့ချွေနဲ့ဆိုရင်တော့ချွေကပို့ပြီးတော့မှ electron စီးစင်းနိုင်တာဖြစ်တယ်အဲ့လိုမျိုးလေးရှိတယ်အဲ့တော့ဒီ6ခုရှိဖို့လိုတယ်ဒီ6ခုမှမရှိဘူးဆိုရင်ခင်ဗျားရဲ့ circuit plan ကပြည့်ပြည့်စုံတဲ့ circuit plan မဖြစ်ဘူးဟုတ်လားဘာဖြစ်လဲငါဟာငါစင်တာပဲ control device မတက်ဘူးဘာဖြစ်လဲမတက်ဘာမှတော့မဖြစ်ဘူးငါစင်လို့ရတယ်ဘာမှမဖြစ်ဘူးဒါပေမဲ့မပြည့်စုံဘူးညာခင်ဗျား control device ကြီးမှမပိုင်လားရှင်ဘာလုပ်မှလဲဝါကျူးယူသွားပြီးတော့မှဆက်လိုက်ဖြစ်လိုက်လုပ်နေမှာလားအော်ဒီပုံစံမျိုးဖြစ်သွားမှာ okay အဲ့တော့ကျွန်တော်က basic component circuit မှာဆိုလို့ရှိရင်ဒီ6ချက်ရှိဖို့လိုတယ်ဒီ6ချက်ရှိမှ circuit plan ကပြည့်စုံ circuit plan ဒီ6ချက်မရှိဘူးဆိုရင် circuit plan ပြီးပြည့်စုံတဲ့ circuit plan မဖြစ်ဘူးပေါ့ဗျာဘယ်လိုပုံစံမျိုးဖြစ်သွားလဲ okay အဲ့တော့နောက်တစ်ခုထပ်ကြည့်အောင်အဲ့တော့ဒီပုံမှာလေဒီပုံမှာဆိုလို့ရှိရင်မဘက်ထရီရှိမယ်အဲ body flow နဲ့ပြောမယ်ဆိုရင်ဒီကနေအပေါင်းဒီစီးစင်းမယ်fuse ကိုဖြတ်မယ် fuse ဒီပါလေ operation device ဖြစ်တယ်သူကနေဒီမှာတစ်ဆင် control device ကိုဆက်သွားမယ်ဒါဆိုရင်ခံမှန်းကြောင်ဒါဆိုရင်ဗာ circuit ဖြစ်မလဲ close open short ဒါဆိုရင် open circuit เนาะဒီမှာဆိုလို့ရှင် clock က open ဖြစ်နေတယ်เนาะ normally open ဖြစ်နေဒါဆိုရင် open circuit ဖြစ်မြည်ဒီမမလင်းသေးဘူးအဲ့တော့ဒီကနေ voltage flow ဒီမစီးစင်းနိုင်ဘူးဘာကြောင့်မစီးစင်းနိုင်တာလဲနော် open circuit ဖြစ်တယ်ဆိုရင်ဒါ resistor များနေ resistor များတဲ့အခါကျတော့ electron တွေမစီးစင်းနိုင်တာဖြစ်တဲ့ကြောင့်လို့ VC မီးမလင်းတာဒီလိုမျိုးတွေးခေါ်အောင်အဲ့တော့ဒါဒီ control device ဒီဘက်မှာလုတ်ကိုသူက working device လို့လည်းခေါ်တယ်ဒီမှာဟောဒီမှာ working device လို့လည်းခေါ်တယ်မျိုးစုံခေါ်တယ်နော်အဲ့ပြီးရင်ဒီမှာ conductor ရှိမယ်ပြီးရင် ground point တွေရှိအဲ့တော့ဒီလိုမျိုးဖြစ်စီတွေစုံမှသူကပြည့်ပြည့်စုံတဲ့ circuit plan တစ်ခုဖြစ်တာဖြစ်တယ်အဲ့လိုဖြစ်သွားမယ်အဲ့တော့ဒီမှာဆိုလို့ကျွန်တော်တို့ဟွန်းဟွန်းစာကိမှာဆိုလို့ရှိရင်ကျွန်တော်တို့ဘက်ထရီကနေယူမှာ fuse ကိုလာမယ် fuse ပါလေ production device ပြန်ကြည့်လိုက်ပါ production device
ပရှင်တပိုက်ရှိမယ်ပရှင်တပိုက်ကိုဖြတ်တယ်ဖြတ်တဲ့အခါကျတော့ကျွန်တော်ကဒီမှာဘာရှိမလို့ဆိုဟွန်းလေးရှိမယ်အဲ့ဟွန်းလေးကိုဘယ်ကနေ control လုပ်နေရလဲဆိုတော့ဒီမှာ home switch ကနေ control လုပ်ကျွန်တော် CRN ခန်းကနေ control လုပ် CRN ခန်းကနေ control လုပ်တဲ့အခါကျတော့ CRN ကနေ control လုပ်တော့ဒီမှာအပေါင်းရောက်နေတယ်ဒီကနေအနှုတ်ပေးလိုက်ပြီဆိုရင် plus minus ပေးကျွေးလိုက်ပြီဆိုလို့ချင်း electronic device ဖြစ်တဲ့အကြောင်းလို့ဒီကောင်ဒီအလုံးလုံးအလုံးလုံးတော့ coin ရဲ့တဘောကဒါကတန်လိုက်ဖြစ်သွားမယ်ပေါ့ဗျာနောက်ပိုင်းမှာလာမယ်ဘာကြောင့်တန်လိုက်ဖြစ်သွားတာလဲတန်လိုက်ဖြစ်သွားတဲ့အခါကျတော့ဒီကောင်လေးကို switch ကဆက်ခဲ့တဲ့အခါကျတော့ဒီကနေရုံးမှလာတဲ့ power ဒီကိုဆက်သွားမယ်ဒီကိုဆက်သွားမယ်ပြီးရင်ဟွန်းကိုရောက်မယ် ground jack circuit balance တစ်ပတ်ပြည့်ဟွန်းမိမယ်အဲ့တော့ဒီမှာဆိုရင်သူကဒီ battery ကနေရုံးမှလာတဲ့ point ကိုဒီ point ကနေရုံးဒီဘက်ကိုဘုံနေနဲ့ဆွဲထားတယ်ဘုံနေဆွဲထားတဲ့အခါကျတော့ဒီဘက်ကိုသွားတဲ့ ampere နဲ့ဒီဘက်ကိုသွားတဲ့ ampere နဲ့ sorry အတူတူပဲလားဆိုပြီးတော့မှစဉ်းစားကြံဖြစ်တကယ်တော့မတူပါဘူးပေါ့နော်အဲဘာကြောင့်မတူတာလဲဆိုတော့နောက် training မှာကျွန်တော်ရှင်းပြပေးမယ်ရှင်းသွားမှာဆိုလို့မပြောတော့ဘူးအဲ့တော့ဒီမှာဆိုလို့ရှိရင်ဒီ circuit pattern မှာဆိုလို့ရှိရင်ကျွန်တော်ပြောချင်တာဒီမှာဆိုရင် production device ရှိတယ် choose ရှိတယ်ပြီးရင်ဒီမှာ control device ရှိတယ်အဲ့တော့ single control device အနေနဲ့ home လေးရှိမယ်အဲ့တော့ဒီမှာ counter တွေရှိမယ်နော် counter တွေရှိမယ် ground point တွေရှိမယ်ပြီးရင် organ device loud ဖြစ်တဲ့ဒီ home တွေရှိမယ်နော်ဒီလိုပုံစံမျိုးဖြစ်သွားမယ်အဲ့တော့ဒီမှာ home ဆိုလို့ရှိရင်လည်းသူက height နဲ့ low နဲ့အဲ့တော့ကျွန်တော်အပြင်မှာခေါ်တယ်ဆိုလို့ရှိရင်တော့ phone နဲ့အမားနေပေါ့ဗျာဒီလိုပုံစံမျိုးဖြစ်သွားမယ်အဲ့တော့ပြောချင်တာ circuit pattern တိုင်း pattern တိုင်းမှာအဲ့ဒီဟာရှိရသူက fuse ချိရမယ်ပြီးရင်ဒီဝလေးကတော့ဒါ circuit pattern ပေါ်မူတည်ပြီးတော့တက်စင်တဲ့တက်မယ်ပေါ့နော်အဲ့ဝလေးဘာကြောင့်တက်လဲဆိုတော့ဟာကိုခင်ဗျားသိရဆိုရင်ဝလေးတက်အမှားလားမတက်ဘူးလားဆိုတော့ကျွန်တော်စဉ်းစားမိလိုက်အဲ့တော့ဒီမှာဆိုလို့ရှိရင် control device ရှိမယ် organ device ရှိโอเคအဲ့တော့ကျွန်တော်ဒီနေ့ပြောချင်တာကအများကြီးရှိဘူးပြည့်ပြည့်စုံတဲ့ circuit pattern တစ်ခုဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့က production device ရှိဖို့လိုတယ်အလုပ်ရှိဖို့လိုတယ် control device ရှိရမယ် power source ဆိုတဲ့ battery ရှိရမယ်ပြီးရင် counter ရှိရမယ် electronic စီးစင်းနိုင်တဲ့ counter တစ်ခုရှိရမယ် ground point တွေရှိရမယ်ဒါမှသူကပြည့်ပြည့်စုံတဲ့ circuit pattern တစ်ခုဖြစ်မှာဖြစ်တယ်အဲ့တော့အဆုံးထိလိုက်ပြီးတော့မှနားထောင်ပြီးတာဖြစ်တဲ့ကြောင့်အားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့အလုံးပဲဒီစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြည့်စုံကြပါစေအားလုံးကိုကျေးဇူးတင်ပါတယ်